မေတ္တာတရားတွေပြိုင်ပွဲဝင်ကြတဲ့အခါပေးဆက်ခြင်းဖြင့်နေရာယူခဲ့မိတဲ့ကျွန်တော်ဘက်ကဒီပြိုင်ပွဲမှာရှုံးခဲ့ရတာပါနောက်ဖွဲ့ခြင်းတွေကင်းခဲ့တယ်ဝန်တူမှုတွေဖယ်ခဲ့တယ်အရာရာကိုမေတ္တာတရားတွေနဲ့နှွေးထွေးစေခဲ့တယ်ဝေသွားကြတဲ့အခါဖြစ်ပျက်သမျှအတိတ်တွေကိုမေ့ထားခြင်းနော်လို့အချင်းချင်းပြောမှုခဲ့ကြတယ်တကယ်တော့မင်းတို့ကမင်းနိုင်သွားမှသိခဲ့ပြီငါဘက်ကသာပြန်တွေးတိုင်းနာကျင်ရတဲ့အတိတ်ကိုအခုဒီမမေ့နိုင်သေးတာပါနေကောင်းလားအဆင်ပြေလားလို့မေးကြည့်မိမယ်မင်းမှဖြေစရာမရှိမှန်းသိလို့ငါမမေးတော့ပါဘူးအဆင်ပြေမယ်ထင်လို့ဒီပြန်ပွဲကိုမင်းနိုင်ယူသွားတာပဲမင်းအဆင်ပြေမှာပါကျွန်တော်ကတစုံတယောက်အတွက်အချစ်ဦးလေးမဖြစ်ခဲ့ရတယ်လို့အချစ်ဆုံးဆိုတဲ့နေရာမှာလည်းမရှိခဲ့ဘူးပါဘူးသူတို့တော့ချစ်ချင်းမြတ်တာဆိုတာကျွန်တော်လူတယောက်အတွက်တာမန်လူတန်းစားပါတွေ့ဆုံရင်းတွေကရှေ့ဆက်ချောင်းဆိုတာမှန်ကောင်းမှန်နိုင်ပါတယ်စုံတူချင်းတွေရှိခဲ့ပြီချစ်လျက်နဲ့ပေါင်းဖက်ခွင့်နဲ့မရခဲ့တာကျွန်တော်ပေးဆက်ရမယ်ဝကြွေးတွေလားမတရားခြင်းလို့ခံယူရင်းမိမိကျွန်တော်တို့ကဝေးသွားခဲ့ပြီလေဘယ်တတ်နိုင်မှာမလဲဝကြွေးရှိတော့ပေးဆက်ခဲ့ရုံပေါ့ခမများတို့တော့မသိဘူးကျွန်တော်တို့ကတော့ချူမိမာတယ်ဆိုတဲ့ချစ်ချင်းတွေကျွန်တော်တို့တော့စီခါကြီးတစ်ခွက်လိုမျိုးခါတတ်တယ်ငင်းဝေးစရာကောင်းပါတယ်ဆိုတဲ့အလွမ်းတွေကတော့ကျွန်တော်အတွက်လေခါတတ်ချင်းကိုဖြေနိုင်တဲ့ဖြေစည်းတစ်ခွက်ပါပဲဘာလို့တော့ဝမ်းနေမိုံပါငါဒီလောက်ဆွဲထားခဲ့ရတော့အဆုံးတော့မင်းကတည်းကသွားပြန်လာဖို့ငါနောက်တမတောင်းဆိုဘူးအစင်ကြီးရလာတွေ့လက်တဲ့မခုဟိုရင်ကမတရားလေးကိုမဘယ်လိုပြမေတ္တာ